ကျွန်တော်ကမင်းအကြောင်းဒီအမှန်ဆုံးနေပြောသွားတော့အမင်းတော့ခိုင်းကြီးတဲ့ချီးလို့ပါခင်ဗျာလို့ပါဟုတ်ကြပါဘူးအဲ့တော့သူကြပြီးတော့ဒီမှာလည်းတက်ဆင်များပြောကြတယ်တော်တော်ပြဿနာလေတဲ့ခိုင်းဆိုမဆက်သွင်းတော့ပဲရှိတယ်အခုငါးဆယ်90လောက်ရှိတယ်ပြော ပြန်လို့ကြည့်ပြန်လို့ကြည့်တော့ကျွန်တော်ပြန်တော့ဆိုးနေတယ်ဘယ်တော့မှပြန်နေနေတယ်အဲ့တော့မြူးချစ်စိတ်အောင်းနေတော့သူစကောင်းနေမှာပေါ့ပါဘူးလူကြီးပြောတယ်မြူးချစ်စိတ်မဆွေးပြီးကောင်းလဲမြူးချစ်စိတ်ဆိုပြီးပြောတော့ကျွန်တော်ကောင်းလဲမြူးချစ်စိတ်ရောက်လာတယ်ဒီဒီကခီးပါညာသွားလို့ပြန်ရင်ဒီဘယ်တော့လေးစိတ်ရောက်တာနဲ့ကျွန်တော်မနေနိုင်တော့ပြန်ရလာအဲ့ International Airport, we are the Don't say it. เนาะไอ้เลเวลนี้คือบาดิโอ้ชุบๆเจ๊ได้บาญาบ่เลยแล้วอยู่ชิ้นแล้วพอชิ้นไล่ตามมาตะเกอโหสแตนขึ้นเนี่ยขึ้นมาซูโลดีเหลีก็เลยออกชิ้นเลยไอ้กงกระเด้ขึ้นถ่ายอ่ะอยู่กงงานไล่ชิ้นไอ้โหชอบดีเลยเฮาพี่จะตะเกอว่าไอ้โหเนี่ยถ้าอุบัติสวยเลยนะเลเวลนี้มาเนี่ยผัดบ่ผัดไปแล้วดีกูไอ้เหยาะတော့ไอ้นี่มาตะชิ้นลงยินคงพี่แล้วไล่คงเลยเนี่ยรู้ชิ้นสิล่ะดีเบสก็คือว่าติดตาถั่วแล้วนี่เป็ด ไอ้คุณยอมเหรอแบงก์ก็ตรงอ่ะชิงๆขึ้นนี่แหละมิวสิกเสกคุณก็เส้นเนี่ยมิวสิกเสกดีแท้ก็ผัดได้มิวสิกเสกอ่ะไอ้เบสชื่อยอมมาเป็ดตัวเลยจนแล้วมิวสิกเสกจนเรียนตลอดตัวได้เนาะไอ้ห่าก็สิทธิ์แท้อ้ามรู้อ้าไม่อ่ะพี่ชื่อว่าเสกมะกองนี้ก็วนเลยจริงก็อเมนกัดชิงก็ไอ้กงบ่าเนี่ยก็สิทธิ์ไอ้อะไรกงบ่าไปทุกคนเราดีงากูยามาเดี๋ยวสีเส้นถ่ายได้ดีสิได้ไอ้แค่นี้พี่แล้ว มาပြောပြင်มาอารมณ์เนี่ยตรงนี้แหละหน้าท้องดีล่ะขึ้นมาว่ะだแม้เราไม่เน้นเนาะก็เลยเราเปลี่ยนไปแล้วซูมเลยเนาะโหจิ๊ดจ่อได้จิ๊ดจ่อได้โหเจ๋งล่ะเนเน่เราเรา definition อภิกรณ์เนี่ยเราจิ๊ดได้อ่ะเนาะเราญาณมีตะเมียนี่เราพ่นจิ๊ดเลยเบยเราดีแล้วอารมณ์ดีป่ะเนี่ยเวลาเนี่ยสวยจิ๊ดจ่อนะเราฉะเดี๋ยวเปลี่ยนไปเลยเนาะเนเน่เปลี่ยนขันซ้าจิ๊ดอย่างเลยสู้พี่แล้วเนาะหน้าท้องพี่แล้ว ပြည်တော်စုကိုပြည်တော်စုကိုအသက်ပေးလို့ဖြင့်ကာဝယ်မဲ့လူတွေကျွန်တော်တို့အချက်စဉ်းစားတယ်အသက်ပေးတယ်ဆိုတာခုနကျွန်တော်တို့ပြောတော်ပြီလူအဲ့အမှန်တရားကိုချစ်တယ်မြင်လို့ရတယ်ဆိုတာအဲ့ဒါပဲမိမိအသက်ကိုတော့ငုံရွက်တော့ဒါအမြင့်ဆုံးဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တစ်ဖက်ကပြန်စဉ်းစားတယ်အသက်ပေးလို့ဖြင့်ကာဝယ်မဲ့လူတွေအသက်ဆိုတာကဇီဝဇီဝဆိုတာရှင်သန်ရဲ့ တဲ့အကြည့်အောင်ဘေးဆက်သွားတဲ့အဆင့်မရောက်ခင်မှာရှင်တန်ရင်းနဲ့ရောကျွန်တော်တို့ကကာဝယ်လို့မရဘူးအသက်ပေးလို့ဖြင့်ကာဝယ်မဲ့လူတွေသေပြီးမသေးခင်ရှင်တန်နေတဲ့အဖြစ်နဲ့ဇီဝနဲ့ခုနကအသက်ပေးတယ်ဆိုတာသေဆုံးခြင်းလို့ကျွန်တော်ကဒီပဲရတယ်အဲ့ဒါကိုတစ်ဖက်မှာပြန်ပြီးတော့တွေးမယ်ရှင်တန်ရင်းနဲ့ပြန်ပြီးတော့ဒီလိုတွေးမယ်ရှင်တန်ရင်းနဲ့လည်းကျွန်တော်တို့ကာဝယ်မယ်အသ
ဒီနေ့ကျွန်တော်တို့ရဲ့ပြည်တော်စုကိုကျွန်တော်တို့ကကာကွယ်ရတယ်အဲ့တော့သေဆုံးပြည်တဲ့နောက်အသက်ပေးတယ်ဆိုတဲ့အတွက်ပြင်မှာရှင်တန်ချင်းတယ်ကျွန်တော်တို့ကဒါကိုလုပ်ရပါတယ်အသက်ပေးလို့ပြင်ကာကွယ်မဲ့သူတွေဘိုးဘွားအမွေအနှင့်ကိုချင်းမြန်းနိုးတဲ့တွေကောင်းပြီဘိုးဘွားနော်ဘိုးဘွားအမွေနဲ့ရုတ်တရက်အပြင်ကြီးလိုက်မယ်ဆိုရင်တော့အရာဝင်ကြီးတန်ရင်းကြီးချင်းရင်းကြီးဘုရားမပင်
Happy Rose and Dari. Boa, Muni. Yan Tarek, Totom, Yimi, Yan Tarek, Yanzadari, Sesa, Oku, Oku, Kedare, and Mingong, Minia, do it. I don't know, Niri.
ไอ้เราไอ้อมุนนี่แท้มาจังเราเสร็จขายไปแล้วแค่อมุนนี่ก็บาแล้วสรว่าไม่มีนาก็จังเราก็สปิริตชวลอมุนนี่ป่ะจังเราเสร็จขายอันนี้ซะสู้บ่จ้องซะตะเคนตัวเราไปตัวเราทาได้อมุนนี่จังเราเสร็จขายเตฮาซาดะปิสิยีนี่ตกลงไปบ่ครับจิซุเสียมีไอ้เราเปลี่ยนจิไล ปรมาเมมายนะดุริยะมันตัดเนี่ยมาเนี่ยสาติอาภิเนาะยกขึ้นจากอมุนนี่ดิสาปีเนี่ยอจุจิสุปุเกจาเลยเราก็อมุนปิเกจาเลยอมุนนี่ดิอนุปัญญาเย็นจิมุเนี่ยปิเกจาเลยอมุนนี่ดิสีวะอุสสาบานะเนี่ยปุเกจาเลยปิเกจาเลยเราก็ขันษาได้อมุนนี่ดิโทอมุนนี่เมียผู้ปิเกต้อฉันทายิเกต้อเราก็จิสุสินีดิเนาะไอ้อมุนนี่ก็จะมาไอ้ดิสีวะเลยพระพุทธว่าอมุนนี่หมดฉิเมียนนุษย์เลยดิถ้าโทปิถ้าโทมี จุดจอดานี้มีใครมาเอ๊ะผมนับตั้งแต่เสร็จจากตัวอังกฤษแล้วมีเรื่องอะไรหรอมองดูไม่รู้ฮะมีเรื่องอะไรมีแต่สูงเจ้าดีอันนี้มันมาขังยาเราเนื่องจากคนนี้เนี่ยสุสัยดีชิมามิชิเกเราไอ้เราไม่รู้ไม่สวยมันไม่เห็นเลยอะกูมาพี่อะเจ้าเลยอันนี้มันเจ้าเลยอันนี้ก็เช่นกูเป็นเรื่องยากลับไปแล้วพี่อันซ่าสุรากังก็มาเลยไอ้เราไม่ว่าพี่ว่าไม่ว่าพี่ว่า เอ้าก่อนเดี๋ยวเราจะถามว่าเนี่ยสวัสดีเดี๋ยวเขาเนี่ยเดี๋ยวเราดีเดี๋ยวเขาอ่ะมันเดี๋ยวกูเสียหัวกับมีจริงพิจิตรมีจริงพิจิตรในทางนี้ชอบไปไอ้เดี๋ยวเราล้วงมาบุสู้ยังไงเลยเพนี้เจ้าเนี่ยเอ้ามันเดี๋ยวสิชอบกูอย่างเนี่ยสวัสดีเลยอเมริกันเนี่ยเดี๋ยวเขาเนี่ยสวัสดีอาณาเนี่ยลูกยังบุปผาบุรุษเราเนี่ยที่ไหนมีอะไรจะที่ไหนจังหวะการมาเนาะกิจกรรมที่นี่ก็การมาไม่ใช่ในด้วยเด็กขนาด ที่บ้านเนาะแต่จังหวัดทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่งสุดเยอะแยะรวมแพร่เนาะที่เราเล่าอะไรเพราะว่าทุ่
ဆိုတော့ဘုရားဆက်ပြီးတော့ကျွန်တော်ပြောတော့စောက်တဲ့ဖတ်ကြည့်တော့နော်စောက်ကြည့်ရစီတယ်ဘုရားရှိပါတယ်ဆက်ဖတ်ကြည့်တော့ဒါပြည့်စီတော့ပြီအဲ့တော့မေးခြင်းဖြေခြင်းကကျွန်တော်သိကိုလိုပါတယ်သူများကိုလည်းမေးကိုယ်ကိုလည်းပြန်မေးသူများကိုလည်းဖြေကိုယ်ကိုလည်းပြန်ဖြေဟုတ်တယ်ဗျာမေးရစီတော့ကိုယ်လည်းမေးပြီမောင်တွင်မေးရေဘယ်ပုံပဲနီ ကာဝဲကြမှာလို့မိမညာစီတော့မောင်တွင်မေးရေဘယ်ပုံပဲနီကာဝဲကာဝဲကြမှာနှစ်ခါထပ်ဆိုရမိလာနဲ့လေးနဲ့စင်ကျင်လို့ဘယ်ပုံပဲနီကာဝဲပါလဲအဲ့တော့ကာဝဲတယ်ဆိုတော့ထပ်စရာရအောင်ကာတယ်ကွယ်တယ်လက်ကလေးနဲ့ကာလိုက်တယ်တနေရာမှာကွယ်လိုက်တယ်နော်ကာတယ်ကွယ်တယ်ကွယ်တယ်ကာတယ်ကာကွယ်လို့မရတယ်မရတယ်ရှိတယ်ဘယ်လိုရှောင်ရှောင်ဘယ်လိုပြီးပြီးဘယ်လိုပုံပုံကာကွယ်လို့မရနိုင်တာရ
ไปแล้วเนาะบ่ผมตับไปเนี่ยตาลุงนี่ฮ่าจีซ้ําบ่โหตอนนั้นเยบ่ได้ตุ้มีหลอกสิเลยตะคาเนี่ยเปี่ยวจ๋าบ่ล่ะเปี่ยวจ๋าบ่ล่ะบ่าจังเปี่ยวจ๋าซะอาจีสิเลยบ่อาจีสิเนี่ยเปี่ยวจ๋าจ๋าสิเปี่ยวจ๋าจ๋าจังสิเปี่ยวจ๋าได้จังสิเนเน่เนาะหาอีละตุอัดไดทุรงท่าเลยฮ่าเอ้าอีเนี่ยเย็ดใส่ท่ายได้เน่เนาะล่ะเอ้าอีอ่ะกูจ๋ารอไปปุ้มเบนี่กาเวจ๋ามาลุงนี่สรอกไอ้หนูอยู่เลย
미안하고 뜻고는 미안하고 딱딱 유아라비 정말 두기만 뼈게 가진강만 지루다 땅이 휴메자 가진강 피하다 안내세야 못봐 바지를 가운데로 사리야 리리리 모이라라리 하나 태어비기로 지리야 못구리 생각보리 루정하고 하시래리 저런로가 생각보리랑 지리래리 다른 경우는 디디님은 다만 디디님 인디안의 디우 자만이 또 카진공을 타리봐 카진공 피하지야 시세 못 봐 다음에 만지 지자마 카진공 만지마 가운데 봐 나과 카진공 또 말해 카진공 눈에 사이는 만노 시야마 봐 나의 카진공 표면 과도를 따오기 피해 마음이야 이래야 또 말해 또 표현 나리 또 표리 그래서 카진공 is right 그와 만지비 또 따오기 또 하지면서 또 하리 봐
아니 뭐 지제 주저부마 떠니면 표현해 가져라 떠니고 변패야 ခါဒီမောင်မန်းကြီးလူသာတောင်းကြီးဖြူမဲ့ကြံပြောတာပြောနေတာခါမတန်းခါရေမဟုတ်ဘူးနော်အကုန်လုံးမတန်းဘူးဖြစ်နေတဲ့အချိန်ကြီးရနော်ကြီးကျယ်ကိုရှိပါလေကျွန်တော်တို့မှာကြီးကျယ်ကိုရှိတယ်ဘုရားကလည်းပြောတာလည်းရပေါ့ပဲချတယ်မှာနားကောင်းလို့ရှိပါလေကြီးကျယ်တယ်ဆိုတာကညာအသိဉာဏ်ပညာကြီးပြီးတော့နော်အဒီအမျိုးအမြင်ကြီးပြီးတော့အသိဉာဏ်ပညာကျဲအောင်အဲ့ဒါမှကြီးကျယ်တယ် အခုကတော့ကြီးကျယ်ပါလေဒါပေမဲ့လွဲနေတာကတော့ကလောဘကြီးပြီးဖင်ကောင်းအောင်ကျယ်ကြီးကျယ်တာတော့ကြီးကျယ်တာပဲလွဲနေတယ်နော်ခါကျင်ကောင်းမှန်ကြီးလို့သာတောင်းကြီးဖြူမဲ့ကြံခါမတန်အမှန်တည်းနေအိမဲအခင်းမလှနိုင်ပေအဲ့ဒီထုံမှုနှလုံးမှုမိစေသူကြီးဒါဝန်တွေကိုစီသိထားစေဒါဝန်ကျွန်တော်ထပ်စဉ်းစားလိုက်ပြီကျောင်းတော့ တော်တော်တွေးတယ်ခါကြောင်ကြောင်လေးနော်ကျွန်တော်ကတာဝန်ကျွန်တော်ထပ်တွေးတယ်တာဝန်ဆိုတဲ့နေရာမှာနိုင်ကျူတီရှိတယ်ဟိုကတန်းကြီးတယ်စသည်အားဖြင့်အဲ့ဒါလည်းတာဝန်ပဲဒါပေမဲ့အဲ့ဒီတာဝန်ကသူများကကိုယ်ပေးထားတဲ့တာဝန်သူများကခိုင်းလို့လုပ်ရတဲ့အဲ့ဒီတာဝန်ကြီးတဲ့စိတ်ကိုကောင်းပါလေဒါပေမဲ့တကယ်တကယ်တာဝန်က responsibility ဆိုတဲ့စကားကိုပို့ပြီးတော့ကျူတီဆိုတဲ့ပုံမျိုးပါလေဘသူကမှတာဝန်မပေးဘူးကိုယ်တာဝန်ကိုကိုယ်သိပြီးကိုယ့်အကိုထမ်းတယ် သူများပေးတဲ့ခိုင်းတဲ့ဟာသူများအဲ့ဒါတာဝန်ပေးတာကိုထမ်းရပြီးမှတာဝန်ကြီးတယ်ဆိုတာမကောင်းဘူးလားမကောင်းပါဘူးသို့တော့အဲ့ဒီလေပုံမြင့်တာကကိုယ့်ဘာသာကို responsibility ယူတာတာဝန်ယူတာဘုရားအောင်ဆန်းဦးဥပါတော်စုကတာဝန်ပေးရမှာပေါ့ဥပါဝေးကတာဝန်ပေးရမှာပေါ့ဥပုံကန်ကငါကြီးအောင်ဆန်းမင်းသာလို့တာဝန်ပေးရမှာသို့တော်သူ responsible ငါမှာတာဝန်ရှိတယ်ငါမှာတာဝန်ရှိတယ်တိုင်းပြည်လွတ်လပ်ရအောင်တာဝန်ရှိတယ် အဲ့တော့တာဝန်ဆွဲနေရမှာဂျူတီလာ responsibility လားဆိုတာတွေလည်းခပ်ပြီးစဉ်းစားပြီးတော့အဲ့ဒီမှာခပ်ပြီးတော့လုပ်နိုင်ကြဖို့ဖြစ်ပါတယ်လုပ်နိုင်ကြဖို့ဖြစ်ပါတယ်တာဝန်ဝင်ကိုစီသိထားစေလုပ်တဲ့နေရာမှာလူမီအတိတရားတွေအာတာဝန်ကြည်အောင်ခဲ့တယ်မကဘူးအဲ့ဒီတာဝန်လုပ်အောင်ကြည်အောင်လုပ်တဲ့နေရာမှာတာဝန်သိနေတဲ့တာဝန်ရှိနေတာဝန်ကြည်အောင်လုပ်တဲ့နေရာမှာအတိပညာနဲ့လုပ်ရပါ
你们会对吧看那样慢慢的冒险啊地方你那里不是跑这么说慢慢transparency对吧慢心慢度没得有啊心里有了比刚才带动变土变价啊变速要快起来慢速啊都没得有带变价变来带变价啊对没事的看见了啊对呀给没说呢啊出来的看见了高母比表价那个撇的 哎，妈的，那里大王嘛，阿宝你都搞死你了，都挨老多没得用，爹你出不都没得用，妈你也是说说干，哎，大王地多嘞，俺大王啊，老王们说地多嘞，啊，对人家别人呢，没信来的看着咯，哎，就别对话嘞，大王你都搞不清。